မွေးနေ့ရက်မှာဘဝတစ်ခုလုံးပြောင်းလဲသွားတဲ့မိန်းကလေးတယောက်ရဲ့အန်အားတင်စရာအချစ်ဇလံပါကိုကိုချစ်ကြောင်းဝင်ခံတဲ့သူကကိုမွေးစားမောင်ဖြစ်နေတဲ့အခါရှီရဲ့မွေးနေ့မှာသူမရဲ့ဘဝဟာရုတ်တရက်လွတ်ခတ်သွားခဲ့ပါတယ်အကြောင်းကတော့သူမမွေးစားထားတဲ့မောင်လေးမင်းကသူမကိုချစ်နေကြောင်းတိုက်ရိုက်ဝန်ခံလိုက်တာပါဒီစကားကိုကြားတဲ့အချိန်ရှီလုံးဝမထိန်နိုင်အောင်ထိတ်လန့်သွားပြီးချက်ချင်းပဲမင်းကိုညှင်းပယ်လိုက်ပါတယ်စိတ်မတည်ငြိမ်တဲ့အချိန်ဒီမှာပဲကားမောင်းပြီးအပြင်ထွက်သွားခဲ့ပေမဲ့အာယုံမဆိုင်နိုင်တာကြောင့်ရင်မတော်တဆမှုထက်သွားခဲ့ပါတယ်မျက်လုံးပြန်ဖွင့်လာတဲ့အချိန်မှာတော့ရှီတိလိုက်ရတာကသူမဟာအနာဂတ်10မိနစ်ရှေ့ကိုရောက်နေပြီဆိုတာပါရောက်ချင်းပဲမင်းဟာသူ့ကောင်မလေးအတွက် entertainment company တခုတီထောင်မဲဆိုတဲ့သတင်းကိုကြားလိုက်ရပါတယ်ဒီဆုံးဖြတ်ချက်ကြောင့် company shareholders တွေနဲ့တောင်ထိတ်တိုက်တွေ့နေတယ်လို့သိရပါတယ်ဒါကိုကြားလိုက်ရတဲ့ရှီကဒေါသထွက်ပြီးချက်ချင်းပဲမင်းကိုတားဖို့သွားခဲ့ပါတယ်ဒါပေမဲ့ဒီ10နှစ်အတွင်းမင်းဟာ company ကိုအန်မကန်အောင်မြင်နိုင်အောင်ဦးဆောင်နိုင်ခဲ့ပြီး company တောင် stock market မှာ listed ဖြစ်နေပြီဖြစ်ပါတယ်အမှန်တော့မင်းဟာရှီကိုအရန်လွှမ်းနေခဲ့ပြီးသူမှမရှိတဲ့ဘဝကိုမနေချင်တော့လာအောင်ထင်နေကြတာပါအဲ့ဒီအချိန်မှာပဲမိန်းကလေးတယောက်သူ့ဘဝထဲဝင်လာခဲ့ပါတယ်အဲ့ဒီမိန်းကလေးဟာမင်းရဲ့အချစ်ကိုအသုံးချပြီးကုမ္ပဏီထဲမှာအာဏာသုံးအလိုလိုက်ခိုင်းစေမှုတွေလုပ်လာပါတယ်ကုမ္ပဏီကလူတိုင်းသူမကိုကြောက်ကြပြီမဲ့မင်းကတော့အားလုံးကိုခွင့်လွှတ်ဖယ်နေခဲ့ပါတယ်အကြောင်းရင်းကအဲ့မိန်းကလေးရဲတဲ့အခါသူ့ရဲ့အပြုံးကရှီနဲ့သူလို့လို့ပါမိန်းကလေးမသိတာကသူမဟာတယောက်ယောက်နဲ့အစားထိုးခံထားရတဲ့အရေးတစ်ခုပဲဆိုတာပါဒီနေ့မိန်းကလေးရုံးခန်းကထွက်သွားတဲ့အချိန်အမှန်တကယ်ရှီကမင်းရဲ့အခန်းထဲဓာတ်ရိုက်ဝင်လာခဲ့ပါတယ်မင်းကမယုံနိုင်လောက်အောင်အံ့ဩသွားပြီးနောက်တစ်စက္ကန့်မှာပဲရှီကသူ့နားကိုဆွဲပြီးလူရှေ့မှာဆူလိုက်ပါတယ်အဲ့ဒီအတန်အဲ့ဒီထိထွေမှုကြောင့်မင်းကမျက်ရည်တွေအလိုလိုကျလာပြီးရှီကိုတင်းတင်းကြပ်ကြပ်ဖတ်လိုက်ပါတယ်ရှီက entertainment company ဖွင့်မလားမေးလိုက်ပြီးမဖွင့်ဖို့တားလိုက်ပါတယ်မင်းကလည်းတစ်စက္ကန့်တော့မစောင့်ပဲ assistant ကို plan cancel လုပ်ခိုင်းလိုက်ပါတယ်အဲ့ဒီအချိန်မှာပဲ recession ကဖုံးဝင်လာပါတယ်မင်းကလေးကအောက်မှာပွဲကျဲနေပြီးမင်းကိုတွေ့ကျင်တယ်လို့ပြောပါတယ်မင်းကြောက်သွားပါတယ်ရှီတိတော်မှာကိုပါဒါကြောင့်မတွေ့ဘူးလို့ပြောပြီးရှီကိုအိမ်ခေါ်သွားဖို့ဆုံးဖြတ်လိုက်ပါတယ်မသွားခင်မှာတော့ရုံးခန်းထဲကရှီပိုစတာအားလုံးဖြုတ်ပစ်ထုတ်လွှတ်ဝတ်အမိတ်ပေးခဲ့ပါတယ်ဒါပေမဲ့အဲ့မင်းကလေးက recession ကိုကြော်ပြီးအတင်းရုံးခန်းထဲဝင်လာခဲ့ပါတယ်ရုံးခန်းထဲရောက်သွားတဲ့အခါ assistant က poster တွေဖြုတ်နေတာတွေ့ရပါတယ် poster တစ်ဝက်မြင်လိုက်တာနဲ့အဲ့မင်းကလေးကအထာတူမပုံလို့ထင်ပြီးဂုံယူဝမ်းတာသွားပါတယ်တန်တရားဝင်လာတဲ့အဲ့မင်းကလေးက private detective ခေါ်ပြီးရှီကိုစုံစမ်းခိုင်းလိုက်ပါတယ်ဒီဘက်မှာတော့ရှီကမင်းကိုအလိုမင်းကလေးကိုဘယ်လိုချစ်နိုင်တယ်လဲလို့မေးပါတယ်မင်းကလည်းအခွင့်အရေးယူပြီးပြောပါတယ်တချို့ဆက်ဆံရေးတွေမှားမှန်းသိပေမဲ့နှလုံးသားကိုမတားနိုင်ဘူးလို့ဒါကိုကြားတဲ့ရှီကမင်းအဲ့မင်းကလေးကိုချစ်နေပြီလို့ထင်ပြီးသူ့အချစ်ထဲမဝင်တော့ဘူးလို့ကတိပေးလိုက်ပါတယ်မင်းကစိတ်ပြတ်သွားပြီးသူမကိုလက်ကောက်တစ်ခုလက်ဆောင်ပေးကသူ့ခံစားချက်ကိုတွဲဝိုက်ပြောချင်ခဲ့ပါတယ်ဒါပေမဲ့ရှီနားမလည်ခဲ့ပါဘူးအဲ့ဒီအချိန်မှာအဲ့မင်းကလေးစီကိုစုံတောက်ကပို့လိုက်တဲ့ဓာတ်ပုံလေးရောက်လာပါတယ်ဓာတ်ပုံထဲမှာမင်းနဲ့ secretary အစ်စ်တယောက်နီးနီးကပ်ကပ်ရှိနေတာတွေ့ရပါတယ်မင်းကလေးဒေါသထွက်ပြီးရုံးခန်းကိုတိုက်ရိုက်ဝင်လာကရှီကိုဆွတ်ဆိုင်လိုက်ပါတယ်လက်ကောက်ကိုပါသူမဟာကိုယူထားတယ်လို့ပြောပါတယ်ရှီကသူမဟာမင်းရဲ့အမတ်ဖြစ်ကြောင်ပြောပေမဲ့အဲ့မင်းကလေးမယုံပါဘူးနောက်ဆုံးမှာတော့အဲ့မင်းကလေးကနေရန်ဘော်ကပိုစတာကိုပြလိုက်တဲ့အခါပိုစတာထဲကမင်းကလေးဟာရှီဖြစ်နေပါတယ်အဲ့မင်းကလေးတုံလုတ်သွားပြီးခြေထောက်အောက်ကမြေပြိုးသွားတယ်လို့ဖြစ်သွားပါတယ်ဘာကြောင့်လဲဆိုတော့တချို့လူမျိုးတွေကကိုယ့်အတွက်မတင်တော်မှန်သိပေမဲ့နှလုံးသားကလက်မခံချင်ဖြစ်နေတာလို့ပါ